ကိုင်လီယန်အမ်ဘာဘီရဲ့ရီယယ်မက်ဒရစ်စတင်ခြင်းပြင်သစ်အသင်းကောင်းဆောင်တိုက်စစ်မှုကိုင်လီယန်အမ်ဘာဘီဟာဩဂုတ်9ရက်ကသူ့ရဲ့အသင်းသစ်ဖြစ်တဲ့ရီယယ်မက်ဒရစ်နဲ့အတူပထမဆုံးလေ့ကျင့်ခန်းပြုလုပ်ခဲ့ပါတယ်အသက်25နှစ်အရွယ်အမ်ဘာဘီဟာသူ့ရဲ့ပထမဆုံးလေ့ကျင့်ခန်းအစီအစဉ်မှာဘယ်လင်ဟန်ကာဗာဂျက်ဘယ်ဘာဒီချူဝါမန်နီမန်ဒီကာမာပင်ငါတို့နဲ့ပူးပေါင်းပေါင်းခဲ့ပါတယ်ဆိုရှယ်မီဒီယာတွေမှာတွေ့ရတဲ့ဓာတ်ပုံတွေအရအမ်ဘာဘီဟာနီးပြအန်ဆယ်လော့တီအင်္ဂလန်ကွန်းလယ်လူဘယ်လင်ဟန်တို့နဲ့ပျော်ရွှင်နေခဲ့ပါတယ်သူ့ရဲ့ပထမဆုံးလေ့ကျင့်မှုအစီအစဉ်ဓာတ်ပုံလေးပုံကိုဒေဝန်ဟာလာမက်ဒရစ်ဆိုပြီးအမ်ဘာဘီက H မှာ post တင်ခဲ့ပါတယ်။အမ်ဘာဘီဟာဇူလိုင်16ရက်ကဘာနီညူမှာရီယယ်ကစားသမားအဖြစ်တရားဝင်မိတ်ဆက်ခဲ့ပြီးနောက်ယာတီဂျိုးခြေဆမ်းပွဲတွေမှာမပေါင်းခဲ့ပါဘူး။အမ်ဘာဘီရဲ့ရီယယ်ပထမဆုံးပွဲကဩဂုတ်15ရက်မှာစီးရီးယားကလပ်အတ္တလန်တာနဲ့ရှင်ပြိုင်ကစားရမယ့်ဥရောပစူပါဖလားပွဲဖြစ်နေပါတယ်။အမ်ဘာဘီအတွက်ရီယယ်မက်ဒရစ်နဲ့ပထမဆုံးပွဲမှာဥရောပစူပါဖလားကင်မြောက်နိုင်မှုအခွင့်ရှိနေပါတယ်of life.